ادا بیدی بدر دی مواد بکا دو کن چاگو یادا بیدو چند ندر دی نیانه نیانه جی دوار دی نیانه به جی دوار دی نیانه تاینه تاینه برو من نیانه تاینه دکره مگلی دی زوی بو بیدو را نیان کاؤنی دی دی دا بی ملو دی به دی دو الا بیدی نه کسا آجی دی لو دی نیانه تاینه نا دی باید تو کلی داگر کارن نیانه یا ما دکو کولا را بولی دا جا اوزه نو بیو دی بو کلی مارو ماری لو بیو امی بی کانا لی بار کارو กูนี้ตาปัญญาดานะเจ้ามาบ่นี่เสร็จนั้นเจ้านั้นนี่อ่ะเราสิได้บ่ตัวไม่รู้อศีบยาได้อศีบยาถุยลิกาลีเลยไม่รู้ไม่รู้เลยสิเดียววาเดียวลักษณะเดียวเบรียวหูเดียวอยู่เดียวเปล่าเว้ยไอ้ปัญญานี่บ่รู้ตื่นรู้รู้มีได้บ่นี่รู้ไว้ตื่นน่ะว่าเว้ยสรุปยีได้บ่ปัญญาตื่นเลยสรุปแล้วตะเกเรนี่รู้หมดทุกข์กูลุงายอกวายสายวะมะล่ะบ่ว่าอู้เนาะหมดทุกข์กูลุงายอกวายสายวะมะล่ะนั่นตะคู่เด้กูเดียวเลยซะเลยเนาะตะตะตาตาอยู่
ကြည့်နေကမှာတည်းရုပ်ဝုဒုကြည့်တယ်ဆိုဒုနာမျိုးကြည့်တယ်ဆိုရှိတယ်အဲ့ဒါဒုနာနာအလိုလိုနာနာမဟုတ်ဘူးတဲ့ကဒုဟုတ္တနာအောင်လုပ်ပဲသူ့ကိုတဝဲကွဲပေးထားတယ်ဆိုစိတ်ကမစွဲဘူးဒါကြောင့်ဘာပဲပြောပြောပညာသင်တဲ့ခါမှာဒုမနာနဲ့ညီမလုံးနဲ့ကွာစီလို့စားရင်နဲ့စားမကြည့်နဲ့စားမအားနဲ့ဒီဘက်ကလည်းအဲ့လိုလုပ်တာအဲ့လိုကွာစီလို့စားတာကတစ်ဖက်တကအမှဒီဥစ္စာဝါပြရတာတစ်ဖက်ဆိုတော့အဲ့မစွဲတတ်ဘူးတဲ့တခုအောင်စားရင်ပြီးတော့စူးစူးဆဲဆဲလေးနဲ့နားထောင်ပြီးတော့ဒီမှာတစ်ချက်တစ်ချက်လောက်မှတ်သားနေတာမှတ်သားပြီးတော့အဲ့ဒါ9ခါလောက်ပြန်ပြီးတော့ကြည့်လိုက်9ခါလောက်ပြန်ကြည့်လိုက်အဲ့ဒီပညာလေးကစွဲသွားတော့မမေ့တော့ဘူးပေါ့လေအဲ့ဒီနည်းနဲ့ပညာသင်ပို့ပြီးတော့ပညာတတ်တတ်တယ်ပေါ့ဒါပေမဲ့လို့ဖြစ်ဖြစ်မြင်တဲ့အခါကျတော့အရာရာကိုတသံနေရာလုံးကမမြင်ဘူးတဲ့ဖြစ်တာပြက်တာပေါ်တာပြောက်တာမြင်တဲ့ညာမျိုးရှိလာမှတော့ဉာဏ်နဲ့ကိစ္စတွေဟာတွေးလိုက်ရင်ကမှဒီအဖြေကပေါ်လွယ်တယ်ပေါ့နော်အဲဉာဏ်လဲကောင်းလာတယ်ဘာလဲကောင်းလာလို့အဲဉာဏ်ကောင်းလို့လေကုကုတကမှဒီသောတာပတိမေရပြီထင်တယ်ငါတော့အရိယာဖြစ်ပြီထင်တယ်အထင်ကြီးတဲ့သဘောတရားလေးမရှိဘူးလားသုခဉာဏဥပ္ပထာနာလို့တတိလဲကောင်းလာတယ်ဘာပါလိတတိလဲကောင်းလာတယ်တခါလေးစာရိယတကမှလေကျန်နေကြည့်လိုက်ရုံလေးနဲ့ပဲတကမှရတယ်ပေါ့လေကိုတော့ကတော့ဦးစင်းတို့တွေကုကုဉာဏ်ထိုင်နေပေါ့လေအကြီးဆုံးဘာညာဖြေမယ်လို့လို့တော့ကတော့အဲ့ဂါထာလေးဟိုငါးဂါထာတော့ဘူးတဏီကုန်ကြက်တာမရဘူး။အဲတဏီကုန်ကြက်တာမရဘူး။နောက်ပိုင်းတော့ဟိုလို့ဒီလိုသမထာတည်းလဲလို့ဝိပဿနာလဲလို့ကျတော့ကျတော့ကညံကောင်းလာတယ်စဉ်းစားကြည့်တော့ဂါထာတစ်ပုဒ်ကိုရှင်းလေးဒီ30နဲ့30နှလုံးရှိတယ်ဂါထာတစ်ပုဒ်ကို3ကောက်ကြည့်လိုက်။အဲ့လိုလိုလေးကြည့်လိုက်ဖြည်းဖြည်းလေးပေါ့လေဖြည်းဖြည်းလေးကြည့်လိုက်3ကောက်ကြည့်လိုက်ရင်အဲ့ဒီဂါထာရသွားတော့တာပဲ။ဘာဖြစ်လို့ညံကြီးလာတာ။ဘာကြီးလာတာလို့ဉာဏ်စင်းလာရောဉာဏ်ကြီးတယ်ဗျာကိလေသာနဲ့ဝေးလေလေဉာဏ်ကကြီးလာလေလေကိလေသာနဲ့ဝေးလေလေဉာဏ်ကကြီးလာကြရောလူဉာဏ်နဲ့စာရင်နတ်ဉာဏ်ကပိုကောင်းနေတယ်နတ်ဉာဏ်ကဦးစင်းတို့ယောဂီတို့မှာနှလုံးသားမှာတကယ်အပေါ်ကနေပြီးတော့နှက်တူပြီးတော့သွေးတို့ချွေးတို့တွေတွေတို့ကဖုံးထားတာပါလေတယ်ပြီးတော့တကယ်မှဒီပါလေဒီလေမျိုးနားမှာဒီကတကယ်တော့အစီတကယ်တွေဖုံးနေတာပါလေတယ်ပေါ့လေအဲ့ဒါရောက်မှုရောတလိပ်ပြည်ကြီးဖုံးနေတာပါလို့မို့ကြအဲ့ဒါမှဉာဏ်ကမကောင်းတာလေဒီကြားထဲမှာတကယ်မှဒီကိလေသာတွေကရှိသေးတယ်ဆိုတော့တော်တော်ဉာဏ်ကထိုင်နေသွားတာအဲ့တော့ဉာဏ်မထိုင်အောင်လို့ဒါမျိုးတစ်ခုဘုရားနုဒတိပဲဖြစ်ဖြစ်ဘုရားကုံပဲဖြစ်တရားကုံပဲသံဃာကုံပဲတစ်ခုပွားများပြီးတော့နေလို့ရှိရင်ဘုရားပေါ်မှာအာရုံရောက်နေမယ်တရားပေါ်မှာအာရုံရောက်ကိလေသာဝေးနေရင်ဉာဏ်ကကြည်သွားမယ်ကိလေသာဝေးနေရင်ဒါကြောင့်ဉာဏ်မှဒီရာကြောင်းနေတယ်ကြောင်းတဲ့တယ်ကြောင်းပရိလေးစေပါပရိလေးစေပါဘုရားဘာသာနည်းနဲ့ပေါ့နော်ရီလေးစေပါဘုရားဂုဏ်တော်လေးပွားမိပါတမတာမှုတော်တမတာမှုတော်မဖောင်းမပြန်တရားမူညာမြေကိုတော်တိုင်းသိမြင်အောင်တော်မြတ်စွာဘုရားဆိုတော့အဲ့ဒါလေးလုပ်ပြီးနေအလိုလေးညာကြည်တတ်တယ်ပေါ့လေဘုန်းကြီးတို့ဆိုရင်တွားတိုက်ရင်သူကတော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 ်ကောင်းသောစကားကိုဆိုတော်မူတော်မြတ်စွာဘုရားသူကတော်ကောင်းသောစကားကိုဆိုတော်မူတော်မြတ်စွာဘုရားဆိုတော့ပါဇက်ကူတာသူကတော်ကုန်နဲ့မှန်းထားတယ်ပေါ့လေအဲ့ရောဥောပါကွာတဲ့ရည်ရာကနေပြီးတော့တရားပြည့်ခြင်းဖြစ်တာတဲ့တရားကနေပြီးတော့ရည်ရာပြည့်ခြင်းဖြစ်တာဆိုအဲ့ဒါသူကတော်ကုန်နဲ့လုပ်ခဲ့လို့ပါတော့အောင်းမိပါနော်အဲ့ဘာပဲပြောပြောဟူရောပါအမှန်ရရင်သူကတော့နဲ့သွားတိုက်။ဘာနဲ့သွားတဲ့ရမှာလို့။အင်းသူတော့နဲ့သွားတဲ့ခင်ဗျားတို့စကားပြောဆိုစကေလူဘွဲမှာအောင်မြင်နိုင်မယ်နိုင်လာနိုင်မယ်ပေါ့လေ။ဘာလို့ဆိုကိလေသာနဲ့ဝေးလေလေညာငါထက်လေလေ။ကိလေသာနဲ့ဝေးလေလေညာငါထက်လေတတိကမကောင်းဘူးလားကောင်းလား။အင်းသူခဏ်ညာနာမူပဋ္ဌာနာတဲ့ကမှလေ။ပြီးတော့မှဥပ္ပခာတဲ့ဘာပါလေ။ဥပ္ပခာဆိုတာကအမှလေဟုတ်လားလေးလူရှူစားနေသောတော်ရဏကိုတည်းဘာမှမဆိုင်လို့ကအမှလေဖြောက်ဖြီးလို့ရလွယ်တယ်ဖြောက်လို့ရလွယ်တယ်ပေါ့ဘာမှကိစ္စမျိုးကများများပြောတော့ကပြောတာပြောပြီးပြတာဘာမှဟုတ်စိတ်ထဲမှာကအမှလေစိတ်ရဲ့အနာတရားမဖြစ်တတ်ဘူးပေါ့နော်အဲ့ဒါဘာလို့ဆိုတော့တရားဖြစ်တာပြက်တာပေါ်တာပြောက်တာမြင်နေကြစားဆိုတော့အဲ့လိုဖြစ်တတ်ပါလေဆိုတော့ခုနက5မျိုးရဲ့ခု4မျိုးရဲ့ပေါင်းရင်တော့5မျိုးဘယ်နှမျိုးလို့5မျိုး5မျိုး
အဲ့ဒီပုံမှာလည်းအဲ့ဒါလေးကိုပြန်ပြီးတော့နှိမ့်သက်နေတဲ့တဏှာကပေါင်းလိုက်တော့10မျိုးအဲ့တော့ကြံတဲ့ဥစ္စာတွေကကောင်းပါတယ်ဒီတဏှာလေးကမကောင်းတာတဲ့ဒါကြောင့်ญาติတွေ့လို့ချင်းအော်ငါဖြစ်ပြမည်လို့ဒါတွေဖြစ်တော်လာတာပဲဖြစ်ပြမည်လို့ဒါတွေဖြစ်ပါလားဒါကိုကြော်သွားမှာဆိုဖြစ်ဆဲပြီးတော့ဖြစ်တာပြက်တာပေါ်တာပြက်တော့ပြန်ပြီးတော့ထပ်တာတယ်လေလေကုဏကုဏအမှန်မှန်ထပ်တာကမကြိုးစားရဘူးလားကြိုးစားရမှာလားစားလို့ဆိုရင်တော့ကုဏပေါ်တကားမှနေကြိုးစားပြရမှာပေါ့စောင်းသမားဒီစောင်းနေခုနှစ်ရက်ပြည့်ရင်ဗလာပြည့်ဆိုတဲ့ဘောမျိုးထပ်တာလေလေကြိုးစားမှအောင်မြင်မှာနော်မကြိုးစားရင်တော့မောင်းနေဦးဒါကြောင့်အောင်မြင်ရင်တော့ပြန်ထက်ခါလေးလေးကြိုးစားပါလို့ပြောလိုပါတယ်။မိသူသောပုဂ္ဂိုလ်ဒီတဲ့မိသူသောအကျင့်မိသူသောအရာတို့ကိုပြည့်ဝဲပွားများမှသာလျှင်ချမ်းသာသောအကျင့်နဲ့လင်းမြန်သောအသိဉာဏ်ရရှိနိုင်ပါစေ။ဒီဆိုတော့ဒီတကယ်တမ်းကျတော့ဓာသွေးတယ်ဓာသွေးတယ်ဆိုတာကြောက်ကောင်းကောင်းနဲ့လည်းတွေးရပါမယ်။ကြောက်ကောင်းကောင်းနဲ့လည်းပဲတွေးရပါမယ်။ကြောက်မကောင်းတဲ့ဟုသွားသွေးရင်ဓာဟုပဲတယ်လေမို့လို့ဆရာကောင်းသမားကောင်းနဲ့မိဝဲပြီးတော့ဆရာတော်သမားကောင်းရဲ့ပုံမှာတောင်းဝန်ကြည်ကြည်လေးနဲ့ပေါ့လေကိုယ်ကလည်းတောင်းဝန်ကြည်ပေးရမယ်ပြီးတော့ဆရာတော်သမားကောင်းပြောတာတွေကိုလည်းပဲမျိုးဝင်မကြနားထောင်ပြီးတော့ကြိုးစားရင်တော့ချမ်းချမ်းသာသာလေးနဲ့ဝပိတ္တပါရဲမာစီဆိုရင်လည်းမာစီနီးနဲ့ပဲသူပြောတဲ့စကားကိုမျိုးဝင်မကြနားထောင်လိုက်ပါဘိုးဘိုးဆရာတော်အမေဘိုးမိုးဘိုးတရားဆိုလည်းဘိုးဘိုးဆရာတော်ပြောတဲ့စကားနဲ့ဒါကမှဒီဥစဉ်တို့စာပေမှာရှိတယ်ပေါ့ရေတပ်ပါရရဇောကိနာတေဝတာဝိဝေကိနောအခါလီပါဠိလေးကပြောရသေးတယ်ဘာဖြစ်လို့ဆိုတော့သာမတဘူးလို့ထင်ပါသို့လို့အဲ့တော့ဒီမှာရေမရေပတ်တာအတေတက်ပါတာတဇောကိနာလေဆရာသမားရဲ့ခြေတော့မှရှိတယ်မြူမှုနဲ့ခေါင်းနဲ့ပြောင်းနေတဲ့ပုံကူမှာกว่าတယ်ဆရာပြောတဲ့စကားကိုလည်းမြူဝယ်မကြနားထောင်အောင်ဆရာကဒါဆိုရင်ဒါပဲထွေးထိကားတဲ့အတွမတက်နဲ့အာဒါခိုင်းရင်ဒါလို့ဒါခိုင်းရင်ဒါလို့အဲ့ဒါဆရာသမားခိုင်းတဲ့အတိုင်းသာမြူဝယ်မကြလို့ရင်အောင်မြင်ပါလေဘာလို့လဲခင်ဗျားတို့ကြားဖို့နေတယ်ဗါလေဟိုမထီးဒီမှာတကမှာတန်ခါ2000လောက်2000လောက်ကိုစာတင်တိုင်း9တိုင်းလို့ကိုတကတန်ခါ2000လောက်ဆိုတော့တွေ့ကြည့်လေ920လို့ဆိုတကမှာတန်ခါ3000လောက်ကိုစာချပေးနေတဲ့ဆရာကြီးတန်ခါ3000လောက်ကိုစာချပေးနေတဲ့ဆရာကြီး